ဆာလံချံခန်းကြီး35အငယ်1မှ4အိုထာဝရဖျားအကျွန်ုပ်၌ဆန့်ကျင်ဘက်ပြုတော်သူတို့ကိုဆန့်ကျင်ဘက်ပြုတော်မူပါအကျွန်ုပ်ကိုစစ်တိုက်တော်သူတို့ကိုတိုက်တော်မူပါဒိုင်းလွှားကိုကန်၍အကျွန်ုပ်ကိုကူညီခြင်းငှာထတော်မူပါအကျွန်ုပ်ကိုလိုက်တော်သူတို့ရှေ့၌လှံတော်ကိုရွယ်၍စီးတော်မူပါငါသည်တင်၌ချမ်းသာပေးတော်သူဘေဒီဟုအကျွန်ုပ်၏ဝိညာဉ်အားမိန့်တော်မူပါအကျွန်ုပ်အသက်ကိုရှာတော်သူတို့သည်အရှက်ကွဲ၍မျက်နှာပြည့်ကျပါစေတော်အကျွန်ုပ်ကိုအန္တရာယ်ပြုမည်ဟုကြံစီတော်သူတို့သည်လှံခြင်းကိုခံရ၍ရှက်ကြောက်ခြင်းသို့ရောက်ကြပါစေတော်အငယ်ငါမတဆေထိုသူတို့သည်လေတိုက်သောဖွဲခဲ့သူဖြစ်ကြပါစေသောဒါဝရဖျားဤတမန်သည်လည်းသူတို့ကိုလှဲပါစေသောသူတို့သွားသောလမ်းသည်မိုက်သောလမ်းချိုးသောလမ်းဖြစ်ပါစေသောဒါဝရဖျားဤတမန်သည်လည်းသူတို့ကိုလိုက်ပါစေသောအကြောင်းမရှိဘဲအကျွန်ုပ်အဖို့ကြော်ကွင်းကိုဖွက်ထားကြပါပြီအကြောင်းမရှိဘဲအကျွန်ုပ်အသက်ကိုသက်စီယာဘူတွင်းကိုတူးကြပါပြီထိုတော်သူသည်အမှတ်တမဲ့ပျက်စီးခြင်းသို့ရောက်ပါစေသောမိမိဝှက်ထားသောကြော့ခွင်းသည်မိမိကိုကြော့မိပါစေသောမိမိတွင်းထဲသို့မိမိကျပါစေသောတို့ဖြစ်လျင်ငါ၏ဝိညာဉ်သည်ဒါဝရဖျားကိုအမိပြု၍ဝမ်းမြောက်ခြင်းရှိလိမ့်မည်ကဲတင်တော်မူခြင်းအကြောင်းကိုလည်းအမိပြု၍စိတ်ရွှင်လန်းမြူတူးခြင်းရှိလိမ့်မည်အကျွန်ုပ်အယူရှိသမျှတို့ကလည်းအိုးထာဝရဖျားအစိုးတရားပြုသောသူ၏လက်မှဆင်းရဲသားကိုနှုတ်တော်မူ၍လူယူဖြစ်စည်းတတ်သောသူ၏လက်မှဆင်းရဲငမ်းမို့လျက်ခံနေရသောသူကိုချမ်းသာပေးတော်မူတတ်သောကိုရောနှင့်အဘယ်သူတူပါသနည်းဟုရှောက်ဆိုကြမည်အငယ်၁၁မှ၁၆မမှန်သောတည့်တေတို့သည်ပေါ်လာ၍ငါမတိသောမှုပြစ်တို့ကိုငါအပေါ်မှာတင်ကြ၏ငါပြုသောကျေးဇူးအတွက်သူတို့သည်ငါအသက်ကိုလူ့ယူခြင်းဒီဟုသောမကောင်းသောအရာကိုဆက်ပေးကြ၏ငါမူကားသူတို့၌အနာယောဂါဆွဲသောအခါရှောတီအဝတ်ကိုဝတ်စင်လျက်အစာကိုရှောင်၍ချိုးချံစွာကျင့်လေ၏ကိုရင်တွင်ကိုမျက်နှာပြုလျက်ဆုတောင်းလေ၏သူတို့ကိုငါ၏မိတ်ဆွေငါ၏ညီကိုကဲ့သို့သဘောထား၍ငါပြု၏ကိုအမိကိုအောင်းမေ၍စိတ်မသာညီးတွားသောသူကဲ့သို့ကြမ်းတမ်းသောအဝတ်ကိုဝတ်လျက်တမိုင်မိုင်နေလေ၏ငါလဲသောခါမူကားသူတို့သည်ဝမ်းမြောက်၍စည်းဝေးကြ၏ရိုက်ပုတ်သောသူတို့သည်ငါတစ်ဖက်၌စည်းဝေးကြ၏သူတို့ကိုလည်းငါမသိရမရက်မနေဘဲငါကိုဆွဲဖြတ်ကြ၏ပွေးနိုင်ခါစားတတ်သောလူဆိုးတို့နှင့်အတူငါကိုအံသွားခဲကြိတ်ကြ၍ငယ်ဆက်ခုနှစ်မှ၂၁အိုးထာဝရဖျားအဘယ်မျှကာလပတ်လုံးကြည်ရှု၍နေတော်မူမည်နီအကျွန်ုပ်အသက်ကိုသူတို့ပြုသောဘေးဥပမှ၎င်းအကျွန်ုပ်အချစ်ဆုံးကိုခြင်သိတို့မှ၎င်းကယ်လွတ်တော်မူပါယေရှုတော်ကြီးလာပါ၏ဟုမဟာပရိသတ်အလယ်မှာအကျွန်ုပ်ဝန်ခံပါမည်များစွာသောလူစုတွင်ကိုရော့ကိုချီးမွမ်းပါမည်မဟုတ်မမှန်ပဲအကျွန်ုပ်ကိုရံပဲ့ပြုသောသူတို့သည်အောင်ပွဲကိုမခံကြပါစေနှင့်အကြောင်းမရှိပဲအကျွန်ုပ်ကိုမုန်းသောသူတို့သည်မျက်စိဆွေပြခြင်းကိုမပြုကြပါစေနှင့်အကြောင်းမူကားသူတို့သည်အမှုငြိမ်းစေသောစကားကိုမပြောကြပါငြိမ်ဝတ်စွာနေသောပြည်သားတို့တစ်ဖက်၌ရှုဝတ်သောအမှုများကိုကြံစီကြပါ၏အကျွန်ုပ်ကိုပဇတ်ဟ၍အေးဟေငါတို့သည်ကိုမျက်စိနှင့်မြင်ရပြီဟုဆိုကြပါ၏အငယ်၂၂မှ၂၈โอ้ทาวราพยาโกรธีติเมนดอมุอิโอ้พยาရှင်ตึกเสยสวาณีรอมูบาเนอัจฉนุนี้เวณีรอมูบาเนอัจฉนุอิพยาทะคินอัจฉนุอิอะရှင်อัจฉนุ၌ยောက်ตออหมุโกสีเย็นดอมูมีอะจองโก
ကိုကိုနှိုးဆော်၍ထတော်မူပါ။အကျွန်ုပ်၏ဖျားသခင်သာဝရဖျားကိုရိုဒီဖြောင့်မတ်တော်မူခြင်းနှင့်အညီအကျွန်ုပ်အမှုကိုဆုံးဖြတ်တော်မူပါ။သူတို့သည်ကျွန်ုပ်ကိုနိုင်၍ဝမ်းမပြောက်ကြပါစေနှင့်။အဲငါတို့အလိုပြည့်စုံပြီဟုမအောင်မေ့ကြပါစေနှင့်။ငါတို့သည်သူ့ကိုမြို့ပြီဟုမပြောကြပါစေနှင့်။အကျွန်ုပ်၌ဘေးရောက်သည့်အကြောင်းကိုဝမ်းမြောက်သောသူအပေါင်းတို့သည်အရှက်ကွဲ၍မျက်နှာပြက်ကြပါစေသော။အကျွန်ုပ်တစ်ဖက်၌ကိုကိုချီးမြှောက်တတ်သောသူတို့အပေါ်မှာအထရေပြက်ခြင်းနှင့်ရှက်ကြောက်ခြင်းတက်ရောက်ပါစေသော။အကျွန်ုပ်၏ဟုတ်မှန်ခြင်းတစ်ဖက်၌နေသောသူတို့သည်ရွှင်လန်းစွာတည်ခြင်းဆို၍ဝမ်းမြောက်ကြပါစေသော။မိမိကြုံ၌ချမ်းသာတိုးပွားခြင်းအကြောင်းကိုနှစ်သက်တော်မူသောသာရဖျားသည်ဘုံကြီးတော်မူစေတည်းဟုသူတို့သည်အစင်မပြတ်မွဲ့ဆူကြပါစေသောအကျွန်ုပ်သည်လည်းကိုရောဤဖြောင့်မတ်တော်မူခြင်းအကြောင်းအရာကိုမွဲ့ဆူ၍အစင်မပြတ်ကိုရောကိုချီးမွမ်းပါမည်